အားလုံးမင်္ဂလာပါ Finger Strain Guitar Season 2အားလုံးကိုကြိုဆိုပါတယ်ဒီနေ့တော့သင်ခန်းစာလေးစာ Love is Blue ဆိုတဲ့သချင်းလေးကိုကျွန်တော်ရဲ့ကိုယ်ပိုင် arrangement နဲ့တီးခတ်ပြမှာဖြစ်ပါတယ် Blue ကိုတော့ Blue ဆိုတဲ့ color အရောင်လေးကိုတော့เนาะစာပေမှာဆိုလို့ရှိရင်သူ့ကိုဒီ Symbolism ofcolor theory နေနဲ့ဆိုလို့ရှိရင်သူ့ကိုယုံကြည်မှုပိုင်ဆိုင်မှုဉာဏ်ပညာเนาะဓမ္မပြတ်သားမှုသစ္စာတရားနဲ့ကောင်းငင်ပုံတို့ကိုနမိတ်ပြတယ်နမိတ်အနေနဲ့ဖော်ကျူးလေးရှိပါတယ်ဒါပေမဲ့တချင်းနေမှာဆိုလို့ရှိရင်ကြပြားနေမှာဆိုလို့ရှိရင်တော့ကျွန်တော်တို့အေးစေးတယ်ငြိမ်းချမ်းတယ်ပျော်ရွှင်တယ်စိတ်လက်ကြည်လင်သာယာတယ်ตาร้องตาหาရှိတယ်ဆိုတာကိုပေါ်ပြပါတယ်ဒီသချင်းလေးပါဆိုလို့ရှိရင် तू ကပြင်သစ်ဘာသာပြန်သချင်းဖြစ်တဲ့အတွက် तू ကလက်ရှိအချိန်မှာဒီအပြာရောင်ရဲ့သဘောကြောင့်လို့ तू ဟာตาร้องตาหาရှိနေတာကိုပြောတယ် gray တို့ red တို့ green တို့ ਨੇ तू ဟာလဲသူ့ရဲ့ဒီဖြတ်တန်းခဲ့တဲ့အခြေအနေတွေကိုပြန်ပြီးတော့ရှင်းပြတယ်။ကဲအားလုံးနားထောင်ကြည့်လိုက်အောင်